85နှစ်မြောက်တက်မတော်နေကွန်ပျူတာကားဖြစ်တယ်ပေါ့နော်။ဒီမလေးတို့ငငယ်ကလည်းဟိုမြောက်ဝရီတို့ဘာတို့မှလာရင်အားပေးခဲ့ရတယ်ပေါ့နော်။ဟုတ်အဲ့ဒါကြောင့်ပါဝင်ဖြစ်သွားတာပါရှင်။ဟုတ်1948ခုနှစ်ကစက်ရုပ်ဖြစ်တယ်ပေါ့နော်ပြီးရင်ဟိုတည်င်းစာတိုက်ပိုင်ရှင်ရဲအောင်ရဲ့သမီးမောင်မဂရက်နေရာကနေပါဝင်ထားပါတယ်ဟုတ်ဒီဇလန်းမှာဆိုရင်တော့မိတဆူသမီးလေးပေါ့နော်အဖေကလည်းအလိုလိုက်ထားတယ်အဖေကိုစိုးချင်တိုင်းစိုးနေတဲ့သမီးလေးအဖြစ်နဲ့ပေါ့ပေါ့ပါပါပါဝင်ထားပါတယ်ဟိုတည်င်းထားကိုဖေခင်ကိုပေါ့နော်တစ်ဖက်သက်ချေရတဲ့ဟိုကောင်မလေးအဖြစ်နဲ့လည်းပါဝင်ထားပါတယ်ဟုတ်ဒီဇက်ကားမှာဆိုရင်တော့ဒါညီမပထမအုပ်ဆုံးပါဝင်တရုပ်ဆောင်ထားတာပါရှင်ဟုတ်အဲခေါင်းဆောင်လည်းကြိုးစားထားပါတယ်ဒီဇက်ကားလေးစပြတော့မတင်နာဟုတ်ရှင့်ပထမအုပ်ဆုံးတရုတ်ဆောင်တာလည်းဖြစ်တယ်လိုအပ်ချက်တွေအားနည်းချက်တွေလည်းအများကြီးရှိပါသေးတယ်ရှင့်ဟုတ်အဲဇက်ကာလီထွက်လာတဲ့အခါမှာမာဂရက်ဆိုပြီးတော့အားပေးကြတော့အတိုင်းမသိဝမ်းသာမိပါတယ်ရှင့်ဇက်ကာလီဆက်ဆလွင့်နေနေရဆိုရင်ကိုယ်တိုင်မကြည့်ရဲခဲ့ဟုတ်ရှင့်လိုအပ်ချက်တွေအားနည်းချက်တွေလည်းအများကြီးရှိတဲ့အတွက်မကြည့်ဘူးအတိတွေကနေဖုံးဆက်လာတယ်တမီးလေးအယံတော်တယ်ဆိုတဲ့အခါကျမှဟာကြည့်ပြီးတော့ပြောရတာပေါ့ရှင့်ဟုတ်ညီမကအပြင်မှာကြတော့အနီအေးတယ်ရှင်ဇက်လန်းထဲမှာကြတော့ခက်တသွက်ကောင်မလေးအဖြစ်အဲတရုတ်ဆောင်တာတော့နည်းနည်းလေးတော့အမြင်မတူတာတွေတော့ရှိပါတယ်ရှင်ဟုတ်အမတ်တရတွေကတော့အများကြီးပဲရှင်ဟိုပထမအုပ်ဆုံးတရုတ်ဆောင်တာလည်းဖြစ်တဲ့အတွက်အကုန်လုံးကလည်းအဲဝိုင်းရင်တရုတ်ဆောင်နေရရောအကုန်လုံးကလည်းဝိုင်းဝင်းကူညီပြီးတော့မတိရရှင်ပြောပြပေးတယ်တွန့်တင်ဆုံးမပေးပါတယ်ရှင်ဟုတ်ဒီမာဂရက်လေးကိုချစ်ပေးကြလို့အယံပြောရပါတယ်ရှင်အကောင်းဆုံးစူးစမ်းထားတဲ့အတွက်ပင်မယားယူနေပါတယ်ရှင်အခုလိုမျိုးအားပေးကြတဲ့အတွက်လည်းအယံဝမ်းသာမိပါတယ်။ဟုတ်ဟိုဒီမာဂရက်ဆက်ကောင်အဖြစ်ဖန်တီးပေးခဲ့တဲ့ဒရိုက်တာဦးတင်အောင်စိုးနဲ့လက်ချောက်ဒရိုက်တာတို့မျိုးသုံးနှစ်တကွာကျင်းတဲ့အဖွဲ့သားတွေအုံလည်းအယံမဲ့ကျေးဇူးတင်ရှိပါတယ်။ဟုတ်မမတိတိကွန်မန့်မျိုးတော့မရှိဘူးရှင်အခုဆိုရင်ပေါ့ညီမကိုချစ်ပေးကြတဲ့ we left တွေရောအပြီးရင် margaret တက်ရင်ဆိုပြီးတော့ဖြစ်လာတဲ့အားတွေကိုလည်းဟောအယံမဲ့ဝမ်းသာမိပါတယ်ဟောညီမကိုချစ်ပေးကြလို့လည်းအယံကိုပြောပါတယ်ရှင်ဟောဒီလျှောက်ကတော့လုတ်ဖို့ကတော့ရှိပါတယ်ရှင်အဲတေးကြရင်တော့ပြန်ပြီးတော့အဆောင်ပြန်ပေးပါမယ်ရှင်ဆက်လက်ပြီးတော့လည်းအကောင်းဆုံးကြိုးစားသွားပါမယ်ရှင်ဟုတ်ကဲ့ပါဒီဇက်ကားလေးမှာပေါ့နော်အကုန်လုံးကလည်းဟိုတထောင်တနေရာကနေအကောင်းဆုံးကြိုးစားထားပါတယ်ဟိုတဦးတယောက်စီတိုင်းကလည်းအကောင်းဆုံးကိုစူးစမ်းထားတဲ့အတွက်ဒီစကားလေးကိုအားပေးကြပါအောင်လို့ဟုတ်ကဲ့ပါကျေးဇူးပါ